ကိုယ်တယောက်တည်းဖြစ်နေပါလားဆိုတော့ခံစားချက်ဝင်လာတဲ့အချိန်မှာအဲ့ဒီခံစားချက်ကကျွန်တော်တို့ဝန်နေခြင်းတွေအားငယ်ခြင်းတွေယူဆောင်လာတတ်ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲကျွန်တော်တို့ရဲ့နာမရှိနေတဲ့သခင်တစ်ပါးရှိပါတယ်ကျွန်တော်တို့အမြဲတမ်းခွင့်လွှတ်တဲ့အမြဲတမ်းဖိတ်ခေါ်နေတဲ့သခင်ယေရှုဖြစ်ပါတယ်မျှော်လင့်ရဆိုတဲ့သခြင်းလေးနဲ့ခွန်အားပေးခြင်းပါတယ် Thank you. Majuni lokobar eh, lagu di bawah. Terima kasih kerana menonton!